နွေဦးတော်လံကြီးကအတိုင်းအတာတစ်ခုထီကိုတိုးတက်လာတယ်ပြောင်းလဲလာတယ်လူငယ်တွေ PDF တွေ EAO တွေအားလုံးလက်တွဲညီညီနဲ့တော်လံနေကြတယ်ပုံကန်နေကြတယ်စစ်ကောင်စီအနေနဲ့ဒီနေ့အထိသူတို့လိုချင်တဲ့ပန်းတိုင်ကိုရောက်ဖို့နေနေတာတာသူတို့လိုချင်တဲ့ပန်းတိုင်ရဲ့အောက်ကိုဆုတ်ယုတ်စွာနဲ့ minus ပြနေတာအားလုံးလည်းသိပြီးသားပါဒါကျွန်တော်တို့ရဲ့အောင်ပွဲလို့ပဲပြောရမယ်အဲ့တော့ကျွန်တော်တို့ရှေ့ဆက်ပြီးတော့ခြိတက်ဆက်လန်းဖို့ကအရန်အရေးကြီးနေပြီဒီအချိန်မှာအဲ့တော့မနေ့ကကျွန်တော်ဟိုဗီဒီယိုတစ်ခုကြည့်လိုက်ရတယ်ဟိုဒရောင်းစားမိုးဟိမ်းပေါ့နော်ပြည်သူတွေကိုဂျင်းထဲ့နေရတယ်ပြည်သူတွေကိုတမိုင်းအမားကြီးပြောနေရတယ်မဟုတ်တန်တရားကြီးပြောနေတာတွေကိုကျွန်တော်ပြန်လဲဖြည့်ရှင်းပြရစီဖြည့်ရှင်းခြင်းလို့ကျွန်တော်တို့အောင်ဝင်းကိုသူတို့ကြောက်နေပြီကျွန်တော်တို့ရဲ့တော်လံပုံကံမှုသူတို့လန့်နေပြီအဲ့တော့ကျွန်တော်ဒီကောင်ပြောတဲ့စကားတွေတည်းကတချို့တစ်ခွက်ကိုကျွန်တော်ထုံထုံပြခြင်းတယ်ဒီကောင်ဘာတွေပြောနေရလဲဆိုတော့ဒီကြည့်မြင်တိုင်းကားနဲ့တိုက်တက်တဲ့စစ်ကောင်စီကကားနဲ့တိုက်တက်တဲ့ကိစ္စကို तू ကဟိုဖာထေးပြီးတော့ပြောနေတာပေါ့နော်တမိုင်းချောင်းနဲ့ချီပြီးတော့ဒီငိမ့်ချမ်းစွာဆန္ဒပြနေတဲ့လူငယ်တွေကိုကားနဲ့ရင်တောင်မဟုတ်ဘူးတန်ချက်ကကားနဲ့တောင်တက်ချိတ်တင့်နေဆိုတဲ့အနေထားမျိုးဒီကောင်ပြောနေတာမိုးဟိတ်မင်းကလူမဟုတ်တော့ဘူးလူမဆန်တော့ဘူးမင်းရဲ့အသိဉာဏ်တွေကငိမ့်ချမ်းစွာဆန္ဒပြနေတဲ့လူတွေအားတဲ့လမ်းပေါ်ဆန္ဒတက်ပြပြီဆိုတာနဲ့ဒီကောင်ဒီလူတွေကငိမ့်ချမ်းစွာဆန္ဒပြတာမို့တော့ရာဇဝတ်မှုမြောက်နေပြီရန်သူတွေဖြစ်နေပြီဆိုပြီးတော့ तू ကပြောတယ်မိုးရင်မင်းကပြောပြအောင်မယ်မင်းလည်း88တုံးကငိမ့်ချမ်းစွာဆန္ဒပြခဲ့ကြပဲလမ်းပေါ်တက်ပြီးတော့အဲ့ဒါကိုမင်းတို့ကားနဲ့လိုက်တိုက်မယ်ဆိုရင်မင်းဘလို့ခံစားရမလဲမိုးဟိမင်းစကားအကုန်မပြောနဲ့တော့မိုးဟိမင်းပြောရရတအားများနေပြီဒီယနေ့ကြည့်မြင်နိုင်ပန်းမင်းကြီးလမ်းမှာဆန္ဒပြနေတဲ့လူငယ်တွေဆိုတာလက်ထဲမှာဘာတနက်တက်လက်မှမပါဘူးဓာတ်တစ်ချောင်းမှမပါဘူးလူသေးစင်နိုင်လောက်တဲ့ဒုတ်တစ်ချောင်းမှမပါဘူးငိမ့်ချမ်းစွာဆန္ဒကိုထုတ်ဖော်နေတာဒါကိုမင်းကကားနဲ့တိုက်သိမ့်ပါလေကားနဲ့တင်မဟုတ်တန်ချက်ကကားနဲ့တက်ချိတ်သိမ့်တော့တက်ချိတ်သိမ့်ပါလေဆိုပြီးတော့မင်းပြောနေတာမင်းလူမဆန်တော့ဘူးမိုးဟိမင်းအတိညာဏ်ကြီးကတတော်အောက်တန်းကြသွားပြီ။နောက်ပြည်ဖြတ်မီဒီယာတွေဆိုပြီးတော့မင်းပြောတယ် VOA, BBC, RFA, DBV အကုန်လုံးကနေပြီးတော့ဒီကိစ္စကြီးကိုဖြစ်အောင်ဝိုင်းလျှော်တာဖန်တီးရပါဆိုပြီးတော့မင်းကစွတ်စွဲတယ်။ဒီနေ့ဒီမီဒီယာတွေအားလုံးကဒီကလေးတွေကိုလမ်းဝတ်တက်ပြီးဆန္ဒပြပါဆိုတဲ့စကားတခွန်အဲ့မီဒီယာတွေကထွက်ခဲ့ဘူးလား။အဲ့မီဒီယာတွေကမြောက်ပြီးမြောက်ပင့်ကောလုတ်ခဲ့ဘူးဒလားအဲ့ဒီအကြောင်းအရာကိုမင်းငါ့ကိုပြစမ်းမှာဘယ်နှစ်ဘယ်အချိန်ဘယ်အခါကအဲ့မီဒီယာတွေကကလေးတွေကိုလမ်းပေါ်ထွက်ပြီးဆန္ဒပြပါလို့တောင်းဆိုခဲ့ဘူးဒလဲစကားကိုအယမ်းမပြောနဲ့နောက်ထပ်မင်းပြောတယ်မီဒီယာတွေကနေပြီးတော့တေးစီချင်တာပါအလောင်းတွေကိုလမ်းပေါ်မှာပုံစီချင်တာပါဆိုပြီးတော့မင်းစွတ်စွဲတယ်ဒါမင်းအောက်တန်းကြတဲ့စိတ်ဓာတ်တွေဒါမင်းဖြစ်စေခြင်းတဲ့ပုံစံတွေမီဒီယာတွေကစွပ်စွဲနေအောင်မဟုတ်ဘူးနောက်မီဒီယာတွေကကားဘရိတ်ပေါက်လို့ဖြစ်သွားရတာပါဘာညာဆိုပြီးတော့မင်းကလှော်နေရဆိုပြီးတော့မီဒီယာတွေအပြစ်ပုံချတယ်အဲ့ဟောကားဘရိတ်ပေါက်သွားတယ်ဆိုတဲ့စကားလုံးကိုပြင်ပမီဒီယာတွေရောပြည်တွင်းမီဒီယာတွေရောဆိုရှယ်မီဒီယာမှာပြောနေတဲ့လူတွေအားလုံးကရောပြောနေတာမဟုတ်ဘူးไอ้กาบรีปอกပါတယ်ဆိုတော့ကိစ္စကိုစပြီးတော့ပြောတဲ့သူကအခုမင်းဘေးနားမှာထိုင်နေတဲ့အဲ့ငမြငချောက်ကောင်မလေးကစပြောတာဇဇင်ဦးဆိုတဲ့ကောင်မလေးရဲ့ post မှာစတင်တာမင်းရဲ့ဘေးမှာအခုထိုင်နေတဲ့အဲ့ဇဇင်ဦးဆိုတဲ့ကောင်မလေးကစပြောတာ
刚不是包庇嘛，刘家了要多呀，话来说比较，哎呀，没有实在啊，台湾啊，老比的啊，你说啥子呢？这个，哎，搞嘛嘞，没被嘛太你了，得死你的嘞，没进来没被来比较，没把你拉表呢，还抹黑没？没别把媒体啊嘛，刚不是包路问多来路，他看嘛嘛表，没有实讲是有偷看嘞，刘丽啊还啥表了？哎，这个，哪来比了？这个好也没必要呢。没来宾嘛所以他来讲下的呀骗你啊我用的不是个变出来没来宾来宾一年我没没。得想飞。唐国外实在过苦那个。得想飞。这要比也难道一些嘛。人品一些嘛。电咖里呢得这的。把皮都带这样来说，没先没表先表他嘞，俺来表先表没没有？哎呀 ，CIA 那边有 American 那个那边拉比亚的，那里有套那么，里边的有就到处有套那么，爱情爱干啦嘛，俺都难干哦，得有难干，讲哪里哦 ？Democracy 个罗青龙阿基罗 ，Democracy 难干撇的。American 那个三塔比哦 ，American 烂的 ，American 那个啊，这把的又出来个，出头呢 ，CIA 大老大不好，他爹妈也没么别玩的路挨的哟，他爹妈也么表玩的比路的哟没，哎你而且哎你干啦的话，俺都你妈那个嘛让嘛 ，American 烂把的，哎你 American 烂把的，我头的俺都声音我啥个死的啦，没变声啥子嘛，俺都爸妈老老苗爱情嘛。美国人把这印尼人围困没修，但是来听嘛。那里没变身上嘛，阿蛮这些阿蛮的伢子在家里嘛，太彪的话，你把路阿里抢开了嘞。啊，业绩那个 ，democracy 那个不如土汤样没熟嘞，阿低价吃呗。阿美国那个嘛。咱们那九百人带来了哇！隔壁的上红台个，突然个他看那刘烨问了来钱嘛？啊，没干啊，爷的，他起码得那么跑步呢？没表嘞，啊，没干爷的啊，哎，比如嘞，别大把嘞，属于叫没表嘞。他起码么别多呢？钱又没钱拿了，把别人钱拿了嘞？哎，比如刘都，哎，三千的比如刘都他妈扒拉嘞，刘的要嘛，得那扒拉嘞，哎，扒拉嘞刘呀！人别来了，比如这样个提多嘞，啊，每一个人也别那么好无喏。哎，刘奥天嘛扒拉嘞，刘这样个都嘛扒拉嘞，本来嘞人单别来了，哎，刘奥天刘这样个提多啦。比如嘞，我们门牙吧呢，门雷嘛呢，每次讲哪套你也刘了呗，没雷了样呗，将来刘了，将雷了没有？要没表的是干的呀？啊，慢的嘛，七杀七杀表吧没有嘛？所以呢，我没有七寨楼出来搞，没有七寨楼，没七杀了呗，没有大妈嘛。没这个有那路呀？七寨楼七杀要有那路呗，没有大妈嘛。这个啊，慢的表啥嘛？嘿呀，没把这人来遇到表啊啦嘞？哎呀，啊没干嘛？路修路没？路没嘞，三那边人啊，马丁路大跟朱尼亚路三那边人啊，给啥没太标嘞？好的，马丁路大跟侬啊，三那边开的，哎的钱，哎的卡嘛。啊，每个那个三年出头人的话，的路没路苗嘞哦。啊，每个那个路票率啊，将都快都爆塌于十三路，将路十三路，大路没看那路。路没的呀，乌上米了。都如果路上上面快查完呢，路进单独里面十三嘛，路况也有当手了。那个一的崩塌了么好不？没不来里边走要表啊，没干那么哎，路没的呀，的崩塌了咱们好不？没干嘛的崩住咱们西屋。都如果下半块困也，都如果快查十三看一下路。就那不听那说的，啊，那他没有嘛，偏在前头，阿拉我单独比方说，马丁路大跟朱尼亚啊，我上比较低低
地道上又漏开了。那收嘛，后天爷爷爷爷爷爷那的，潘子也漏的，慢呢，哎呀，慢呢。那收嘛，路没的，乌少呢，马丁路大街乌少呢，路没破样的哟。地街上道上难开路 ，constitution 个变来越严肃一点嘛，人家那样的。人家 American 那样的有，路皮路面嘛，快车边的，看也单独，十三路样，都是导览开价的。哎，他阿妈的呀，都是在跑跑步。第六位，我都你妈那个嘛嘞？第 Constitution 有，我都衰进路；第十二级有标进路，我都那个路导览的价哪里？那八片嘞，那三了。大家我们路外的两毛多三那边嘞。没那些东西呀，啊，江畔里面奶奶呢？比如你奶奶说有叫苦看呢，江畔的压力，但老天都老阿妈哩。明朝的邓小平呀，他过十三国嘛，家，庙家里呢，直接开路，看那大位啊，猛看嘞，闹得起，调皮都怎么啦？奶奶伊。都带来了钱嘛，邓小平也留一点，阿龙也留不完嘞。没有邓小平有，没有七九开嘞。OK， 俺那时候没有妹妹，胖哥我现在写嘛嘞，你妈那个嘛，第六撇开嘞，第二笔呢嘟嘟呗，第二笔阿龙阿龙也闹家伙嘞，胖哥我现在姑妈撇开了。给邓小平有，出场开嘞，南安老有，现在姑妈傻逼了，给现在写嘛。我都念个嘛撇的，嘛对嘛应来的，这大个阿那对他嘞，南安又出场嘞，邓小平啊嘞，地 democracy 是是那个别到往路边南安又出场嘞，啊我人家调皮呀，个把嘛强大绝望嘞，没那个巴黎啊傻逼啊，而且啊出场开嘞，南安人马南安人家前提巴比路嘛都得开嘞，没信息吧了调皮呢人马比呢。邓小平那些开来的高楼，每个人都要门标的。人家人家那个嘛，每次大家欧洲开的，每巴黎，人家前天人家那个都代表了。今年前天人家那个一枪打绝望的比了。那个阿多个，第四大个阿罗没这样啦。啊，都没这样呢，欧洲开了阿罗没这样啦。要再想买个貂皮啊、绿啊、绿珠的，我说你妈那个嘛，说没有适当个，不收两边嘛，他没两边嘛，俺那没心米了，俺没心呢，俺没心边呢，心边嘛说他买一张阿妈没心边，不读啊，阿妈哩嘞，不读啊，阿妈哩嘞，没地吧嘞，然后没自家的嘛。这个没好大的没小小比较再表明呢。和路线带被第路线带被漏门的呢没黑。明天是咖喱。明天表包。明天表包的压力。都都奥当下的没黑。哥哥来变东当哥哥来变神经哦。那没有记你的。明天是阿牛牛带开你的。诶，唐国呀，七十国库呢？唐国啊，国在八文钱啊，千年呢？哎，你一千呀，个把亿呢？哎，偏偏你呀，南安你呀，千年呢？今年个把亿呢？今年哎，南安你呀，偏偏你呀，千年呀？老王老王嘛，多少毛黑？没个把又来变累了吧？哦，嘛多千年的千卡呀，嘛多少五？没搞过来，啊，地里的地里吃不了，这个还有标，这都没奥单价呢比，没好慢慢的，这个还没得代表标了，这都没用这样讲呢，比如路路啊，没马路用哪的没有，没那老比有用哪的没有，没有好嘛，哎，所以那块嘛没得路啊。格把 democracy 不会以难干嘛哦？第六，干带干那三那边路了，干那带得到，细的拉走了，这家伙没了。要路对的撇的，没对的撇谁？三那边路了，也是大爷，
干那呆呆的奶奶洗的啦没啦没得口嘛没皮开我没笑完了配完了皮来什么还要没顾上啊皮不可怕我嘛洗的奶奶往那样都在嘛三那边路的干那呆呆的也是打算楼啊没洗给我要把不可怕我嘛楼啊没洗给我你妈奶奶的哭来洗啦哎呀把皮楼嘞阿那油楼阿那我没摸路这国光山路漏着啊哎呀我没屁哩哎呀我没屁哩没屁别呢我得要比要啊来啊没敢要啦来没到手家了没用啊东大呀路线没到手家了得要比公园的扫机有没怕比要没公园的话啦我没国光的路掉出来那地来比较没没有公园的话啦我来看他的路杂片的里面没有公园的阿贝片的里面我说那个吧阿贝有公园的个 Democracy 有阿贝的我说破产一下嘛 Democracy 我说带头一下嘛大巴的阿纳先生呢我说带头一下嘛阿纳有你的没有来路路没打住最没有带我阿婆子的哭带头一下嘛我说路见了什么呢Constitution 四股我都变衰透啊嘛！哎呀，一样一样这种摸黑，没得包包，没啊，把都一样内务嘛，没挨地家老内啊，没啥他们烂内咯，他们烂内咯，没多多奥丹家龙龙啊，今年里面，今年没奥来乌少那四大叔了。担保面刷到 PDF 的，他的阿龙哦，今年 PDF 的阿龙哦，你都迷惑干嘛？没有 PDF 漏家吧？你都迷惑干嘛？没有那么多三下八把路带动的路带要嘛么西有？